အားလုံးပဲမင်္ဂလာပါ 4U ညမအထထိမ့်မန့်မှာပြန်လည်ကြိုဆိုလိုက်ပါတယ်ကဘာကျော်အဖွဲ့အစည်းကြီးတွေကိုဒုက္ခရောက်စေတဲ့အသက်အငယ်ဆုံးဟက်ကာများခရစ်စတိုဖာဆန်ဒီရီကိုကအသက်5နှစ်အရွယ်ဒီကလေးလေးကတော့သူ့အဖေရဲ့အိတ်ပေါက်ထဲဂိမ်းတွေကိုယူဖို့အတွက်သူ့အဖေရဲ့အကောက်ကို forget password နေရာမှာဟက်ခဲ့တာပဲဖြစ်ပါတယ်ဒီအကြောင်းကိုသူ့အဖေသိတဲ့အခါမှာ Microsoft ကိုအကြောင်းကြားပြီးတော့လုံခြုံရေးယူပေါက်ဖြစ်နေတဲ့အကြောင်းသတင်းပို့ခဲ့ပါတယ် Microsoft ဟာဒီယူပေါက်ကိုပြန်လည်ပြုပြင်ခဲ့ပြီး Christopher ကို Microsoft ရဲ့ထုတ်ကုန်တွေကိုကူညီပြီးယူပေါက်ချပေးခဲ့တဲ့သူစာရင်းတွေထဲမှာထည့်သွင်းပြီးဂုဏ်ပြုခဲ့ပါတယ် Ryan နဲ့ Jack Davis အသက်29နှစ်အရွယ်ကောင်လေးနေရောက်ဟာ2012ခုနှစ်ကဗြိတိန်နိုင်ငံရဲ့အစိုးရအေဂျင်စီဝက်ဆိုက်တွေအပြင် CIA ပင်တဂွန်နဲ့ဂျမားရဲ့ဗဟိုခဏတွေကိုပါဟက်ခဲ့ပြီးတော့လိုဝက်အချက်လက်တွေကိုပေါက်ကြားစေခဲ့ပါတယ်။ဒါအပြင်ဒဆန်းတင်းစာရဲ့မူလစာမျက်နှာကိုလည်းသူတို့ရဲ့ဝက်ပစ်တင်ကပြောင်လောင်ထားခဲ့ပါသေးတယ်။အခုအချိန်မှာတော့သူတို့နှစ်ယောက်ဟာဒီလို့ရဲ့အတွက်အဖမ်းခံခဲ့ရပြီးထောင်ထဲမှာအချိန်ဖြုန်းနေရပါတယ်။DJ Stolen အသက်16နှစ်အရွယ်အမေရိကန်ဟက်ကာတယောက်ဖြစ်တဲ့ DJ Stolen လို့လူတိများတဲ့ဟက်ကာတယောက်ဟာအမှုပညာရှင်တွေရဲ့ကွန်ပျူတာတွေထဲဖောက်ဝင်ပြီးမထုတ်ရသေးတဲ့ဒေတာရှင်တွေကိုဖြန့်ဝေပစ်ခဲ့ပါတယ်။ Lady Gaga, Kesha, Justin, Timberlake, Leona Lewis တို့ရဲ့တရှင်တွေကိုခိုးယူပြီးတော့ဖြန့်ရှီခဲ့တဲ့အပြင် Kesha ရဲ့ကွန်ပျူတာထဲကအဝတ်မပါတဲ့ပုံတွေကိုခိုးယူခဲ့ပါတယ်။DJ Stolen ဟာထောင်တန်းတစ်နှစ်နဲ့6လကြာခံစီခဲ့ပြီးအင်တာနက်ဆွဲလန်းမှုဖျက်ခုထုံးကိုလည်းခံယူနေရပါတယ်။ Thin Poison ဗြိတိန်နိုင်ငံမှာအသက်16နှစ်အရွယ်ဟာကာတယောက်ဟာ UK ရဲခဏချုပ်ဖြစ်တဲ့စကော့တလန်ရက်ကိုဖောက်ဝင်ခဲ့ပြီးတော့ရဲခဏမှာတိမ်းထားတဲ့အတန်သွင်းထားတဲ့ဖုန်းကောတွေအစိုးရနီးပြူဟာတွေအပြင်တခြားကန့်တက်ထားတဲ့အချက်လက်တွေကိုပါခိုးယူခဲ့ပြီးတော့အတန်ဖိုင်တစ်ချို့ကို YouTube ပေါ်တင်ထားခဲ့ပါတယ်။ဒီအတန်ဖိုင်တွေကို YouTube အသုံးပြုသူတယောက်ကတွေ့ရှိပြီးတော့ရဲခဏကိုအကြောင်းကြားခဲ့တဲ့နောက်မှာတော့သူ့ကိုရှာဖွေဖမ်းဆီးခဲ့ကြပါတော့တယ်။ Cock Hacker Irie Gamer တယောက်ဖြစ်တဲ့အသက်16နှစ်အရွယ်ဒီကောင်လေးကတော့ကိုအော်ဂျူဒီဆာဘာကိုဟက်ပြီးတော့ username နဲ့ password တွေကိုခိုးယူခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့လည်း Microsoft ဟာဒီကောင်လေးကိုအပြစ်ပေးခြင်းမရှိဘဲနဲ့သူတို့ကိုအံ့ဩသွားအောင်လုပ်နိုင်ခဲ့တဲ့အတွက်သူ့ကိုလုံခြုံရေးစနစ်ဖန်တီးမှုအဖွဲ့အစည်းတစ်ခုမှအလုတ်ခန့်အပ်ထားခဲ့ပါတယ်။အမည်မသိဒီတယောက်ကိုတော့နာမည်အတိအကျမတိထားရပါဘူး။သူကတော့2014ခုနှစ်ကနေဒါကျောင်းသားတပိတ်မောက်ပွဲကျင်းပနေတဲ့အချိန်မှာကွေးဘက်ကဝက်ဆိုက်တွေရဲခဏကျမ်းမာရေးအဖွဲ့အစည်းဝက်ဆိုက်တွေကို DDoS အထက်နဲ့တိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်။သူ့လုပ်ရဲ့ကြောင့်ကျမ်းမာရေးဝက်ဆိုက်နေရာဆက်တိုက်ကျသွားတဲ့အတွက်ဒေါ်လာ 2,600 လောက်နစ်နာခဲ့ရတဲ့အတွက်ရှာဖွေဖမ်းဆီးခဲ့ပြီး 1,018 လကျခံစီခဲ့ပါတယ်။ Philip Bula 2014ခုနှစ်မှာအသက်16နှစ်အရွယ်ကျောင်းသား Philip Bula ဟာကျောင်းမှာတက်ဆင်ထားတဲ့ကွန်ပျူတာကိုအိမ်မှာဖောက်ဝင်ပြီးတော့သူ့ရဲ့အဆင့်ကိုပြောင်းလဲပစ်ခဲ့ပါတယ်။ဒါတင်မကသေးပါဘူး။ကျောင်းမှာအနိုင်ကျင့်တဲ့သူတွေရဲ့အဆင့်တွေကိုအောက်ဆုံးရအောင်ပြောင်းလဲထားတာတွေကိုတွေ့ရတဲ့အတွက်ဆရာဆင်မတွေဟာအလွန်ဒေါသထွက်လွန်းပေမဲ့လည်းသူ့ရဲ့အရေးရှင်ကိုအလွန်အံ့ဩမိခဲ့ကြပါတယ်။စီဖီကယ်လီဖိုးနီးယားမှာအသက်10နှစ်အရွယ်ကျောင်းသူတယောက်ကတော့စိုက်ဖြိုးရေးဂိမ်းကိုကစားရင်းစောင့်ရတာပြင်းတဲ့အတွက်အပင်တွေချက်ချင်းပေါက်အောင်ဟက်ခဲ့ပါတယ်။ဒါဒီမကဒီဝဲနဲ့သူ့ရဲ့ဟက်နီးတွေကိုလည်းတခြားသူတွေကိုဝေမျှခဲ့ပါသေးတယ်။ဟက်ကာလို့ပဲပြောရမလားကိန်းကစားတာတောင်ပြင်းနေတဲ့သူလို့ပဲပြောရမလားတော့မပြောတတ်တော့ပါဘူး Aryan Bone သူကတော့ကွန်ပျူတာကို6နှစ်အရွယ်တည်းကစတင်အသုံးပြုခဲ့တာဖြစ်ပြီးပရိုဂရမ်တွေရေးရင်းကွန်ပျူတာပိုင်းမှာထူးရှုံလာခဲ့ပေမဲ့လည်း14နှစ်အရွယ်မှာတော့သူဟာကျောင်းကကွန်ပျူတာရဲ့ admin password ကိုခိုးယူပြီးတော့ဆရာတွေနဲ့ဆရာမတွေရဲ့အကောင့်အားလုံးကိုဟက်ပစ်ခဲ့ပါတယ်ဒါအတွင်းကြောင့်သူ့အမေကိုကျောင်းကိုခေါ်ခဲ့ပေမဲ့လည်းသူ့အမေကတော့ဒါဟာเจ้าရဲ့ సైబర్ လုံခြုံရေးငှက်လို့ဖြစ်ရတာဖြစ်ကြောင်းเจ้าကိုပဲအပြစ်တင်ခဲ့ပါတယ်ဘက်တီဒေးဗစ်သူကတော့အသက်9နှစ်အရွယ်ကလေးမလေးတယောက်ဖြစ်ပြီးအခမဲ့ Wi-Fi ရတဲ့နေရာမှာထိုင်နေရင်းနဲ့တာမန်ကွန်ပျူတာတစ်လုံးနဲ့
ဲ့ဒီ network ထဲကတခြားသုံးစွဲသူတွေရဲ့ bank account တွေ email account တွေကိုရယူခဲ့တာပဲဖြစ်ပါတယ်သူဟာအရန်တော်လွန်တဲ့ hacker တယောက်လားဆိုတာတော့မဟုတ်ပါဘူးဘာမှမသိသေးတဲ့ကလေးတယောက်ပါ YouTube ပေါ်မှာတင်ထားတဲ့10မိနစ်စာ video file လေးအတိုင်းကိုလိုက်လို့ကြည့်ရင်းနဲ့အခုလို account တွေကိုရယူနိုင်ခဲ့တာပဲဖြစ်ပါတယ်မကြာခင်အချိန်အတွင်းမှာပဲဒီကလေးမလေးကို VPN website တစ်ခုကအလုတ်ကန်လန်းခဲ့ပါတယ်